ငလင်တန်ကိုခံစားနေရတဲ့မြန်မာနိုင်ငံသားများအားလုံးအားတင်းထားကြပါမန္တလေးအားတင်းထားပါ စကိုင်းအတင်းထားပါ နေပြည်တော်အားတင်းထားပါမန္တလေးအားတင်းထားပါ စကိုင်းအတင်းနာပါ နေပြည်တော်အားတင်းထားပါ မန္တလေးအားတင်းထားပါ စကိုင်းအားတင်းထားပါ နေပြည်တော်အတင်းထားပါ မန္တလေးအားတင်းထား စကိုင်းအတင်းထားပါ နေပြည်တော်အားတင်းထားပါ မန္တလေးအားတင်းထားပါ စကိုင်းအားတင်းထားပါ နေပြည်တော်လည်းအတင်းထားပါ ခိုင်းမန္တလေးနေပြည်တော်အားတင်းထားပါ ငလေးခန်းစားနေရတဲ့မြန်မာနိုင်ငံသားအားလုံးများအတင်းထားပါ ငလေးတန်ခံစားခဲ့ရတဲ့မြန်မာနိုင်ငံသားအားလုံးအားတင်းထားပါ ငတင်တန်ခံစားရတော့မြန်မာနိုင်ငံသားအားလုံးအားတင်းထားပါ ငလင်တန်ခံစားခဲ့ရတဲ့မြန်မာနိုင်ငံသားအားလုံးအတင်းထားပါ ငလေးတန်ခန်းစားခဲ့ရတဲ့မြန်မာနိုင်ငံသားအားလုံးအတင်းထားပါ ငလင်တန်ခံစားနေရတဲ့မြန်မာနိုင်ငံသားများအားလုံးအားတင်းထားပါ ပြန်လည်ထူထောင်ရေးအတွက်လည်းကျွန်တော်တို့အားလုံးကူညီဖို့အမြဲတမ်းအသင့်ရှိပါတယ်အားလုံးပဲအားတင်းထားကြပါ ကျွန်တော်တို့အားလုံးကို အတင်းရှိပါတယ်အတင်းထားပါ ပြန်လဲထူထောင်ရေးအတွက်လည်းကျွန်တော်တို့အားလုံးကူညီဖို့အသင့်ရှိပါတယ် ငလင်တန်းခန်းစားနေရတဲ့မြန်မာနိုင်ငံများအားလုံးအားတင်းထားပါဗျကျွန်တော်တို့လည်းပြန်လည်ထူထောင်ရေးအတွက်ကူညီဖို့နောက်ကနေအသင့်ရှိနေပါတယ် လက်တွဲဖိတ်ဖို့တို့တူကျွန်တော်တို့အားလုံးကူညီဖို့အမြဲတမ်းအသင့်ရှိပါတယ်အားလုံးပဲအားတင်းထားကြပါ ကျွန်တော်တို့အားလုံးကူညီဖို့အသင့်ရှိပါတယ် အားလုံးကူညီဖို့အတင်းရှိနေပါတယ်အတင်းထားပါ